မင်္ဂလာပါခင်ဗျာ2026ခုနှစ်အောက်တိုဘာလ26ရက်တနင်္ဂနွေနေ့မြန်မာပိုင်းတတိယစီစဉ်ကိုအာဒနယ်ရိုဟင်ဂါတည်င်းဌာနကနေစတင်ထုတ်လင်းနေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေထဲမှာဘင်္ဂလားဒေ့ရှ်ခေါ့စ်ဘာဒေရှာမှာရှိနေတဲ့ရိုဟင်ဂါဒုက္ခသည်စခန်းများမှာဂျနဆိုက်ဒီအဂေါလာ20ရာနှစ်တနည်းပြအုံမွေးပွဲအခမ်းအနားကျင်းပဖြစ်လို့ချင်းမြန်မာအနာဘိုင်းတွေကိုICCဖူဖူအာဆီယံလွှတ်တော်အမေတွေချင်းရရှာထုတ်ပြန်လိုက်ခြင်းမြန်မာအရေးICCလွှတ်ဖေးဖို့လွန်ချိုရေးကောင်စီကိုAIF ထိတ်ထွင်းလိုက်ခြင်းတရင်းဆက်တင်နေပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်နိုင်ငံကောဘာဒေသမှာရှိနေတဲ့ရိုဟင်ဂျာဒုက္ခသည်စခန်းများတွင် မြန်မာအကောင်လာ29ရာနှစ်ကျင်းဆိုင်တဲ့တနည်းပြဝန်နေပွဲအခမ်းအနားကျင်းပချူလော်ဒီနောက်စနတ်ထောက်ဖို့ဝေချူလော်ခေကြောင်တတိယရှိပါတယ်ခင်ဗျာ2026ခုနှစ်အကောင်လာ29ရာနှစ်တွင်ဘင်္ဂလားဒေ့ရှ်နိုင်ငံခေါ်စွာကဒေသမှာရှိနေတဲ့ရိုဟင်ဂျာဒုက္ခသည်စခန်ပေါင်း26ခုမှာငနေ့9နိုင်မှစာရွေး လူမျိုးတုံးတစ်ဖြက်ခံရသည့်ဝန်내ပွဲအခမ်းအနားသို့လိုပေါင်း3000ကျော်ပါဝင်သည်ဟုအစ်ဒီမှာပါဝင်ဆောင်ရွက်ခဲ့တဲ့အရင်းနှင့်တည်င်းတော်ထုတ်ကအရင်းနှင့်ဘာမင်းမျိုးစုပြောဆိုပါရခင်ဗျာအဆိုပါဂျနဆိုက်ဒီကို ARS PH အဖွဲ့၏ဥဆောင်မှုကြောင့်ဝန်내ပွဲအခမ်းအနားသို့ကျောင်းသားလူငယ်များအဖွဲ့အမျိုးသမီးများအဖွဲ့ဘာသာရေး မလေးရှားမြအဖွဲ့နဲ့လူကြီးမိဘရဲကောင်မနာများတက်တက်ကြွကြပူပေါင်းပါဝင်ဆောင်ရွက်ခဲ့ပြီးအခမ်းအနားတွင်ဂျနဆက်ခင်ရသည့်ဖြည့်ရမြကိုရှင်ပြဟောပြောပြီးမြမလုံချုံရဲ့တဖုံးဝင်မြကအဆူလအချုံလိုက်တစ်ဖြဲခဲ့သည့်တေဆွန်သူရင်းကြဤကောင်မောင်နှမများအလုံးအထွေ စတောမီတာပူတာဂျီနောင်ငင်းချန်စွာစနတ်ထောက်ဖို့ဒီကိုတရှိရပါရခင်ဗျာမြန်မာနိုင်ငံရထန်ချင်းတွေကရိုဟင်ဂျာမွတ်စလင်ဒုက္ခသည်တွေအပေါ်ကျိုးလွန်ခိတ္တကျူးနဲ့ပတ်သက်ပြီးမြန်မာအာဏာပိုင်တွေကိုနိုင်ငံတကာရာဇဝင်ထရယုံ ICC ဖူဖူအာဆီယံလွှတ်တော်အမေတွေကအဂေါလာ24ရဲ့ရည်စွယ်နဲ့ ကျင်းရရှက်တပ်ဖြင့်လိုက်ပါရခင်ဗျာအစီအလောက်ဖွဲ့ရေးဆိုင်ရာအမေ25ဦးအပါဝင်အင်ဒိုနီးရှားမလေးရှားဖိလစ်ပိုင်စင်ကာပူနဲ့ဒီမောနိုင်ငံတွေကလွှတ်တော်အမေတွေစုစုပေါင်း130နှစ်ဦးကတပ်ဖြင့်ခဲ့တာပါခင်ဗျာမြန်မာနိုင်ငံဟာအစီအအဖွဲ့ဝင်နိုင်ငံမဟုတ်တာကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီကတစ်စင် ICC ကို ဖူပေပိုလေကျင်းရရှက်မှာပါဝင်ပါတယ်ခင်ဗျာလူငယ်တွေအပေါ်ရေးဆက်ကြံကြောက်တဲ့လောက်ရက်တွေကိုမြန်မာအစိုးရအနေနဲ့ထဝန်ယုံမှုခင်းမဲ့တာဟာချက်စရာကောင်းတဲ့တမိုင်းမတန်တစ်ခုဖြစ်နေပြီလို့ Amnesty International က အပြည်ပြည်ဆိုင်ရာလူငယ်ချမ်းသာကွန်ရက်အဖွဲ့ကအဂေါလာ24ရက်နေ့ထွက်ပြန်လိုက်ပါတယ်ခင်ဗျာ ဒါကြောင့်ကုလသမဂ္ဂအထွေထွေအီလာခန်နဲ့ကုလသမဂ္ဂလွှတ်ခွင့်ရေးကောင်စီတို့နောက်လာထက်မှချင်းပါမီအဆက်အဝဲမှာမြန်မာနိုင်ငံမြောက်ပိုင်းကထိုင်းရင်းသားတွင်ရူဟင်ဂါတွေအထွေထရမြတ်ထမ်းမှုရည်စည်မီလောက်ရည်တွေဆွန်ရဖို့လိုအပ်တယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကလည်း ICC နိုင်ငံတကာရာဇဝင်ခွင့်ရုံးအဖွဲ့ကိုအရေးတကြီးလွှဲပေးရမယ်လို့ အဖွဲ့ရဲ့အကြံတေဖြည့်ရှင်းမှုဆိုင်ရာယုံကြည်မှုတည်ရနာဟဆန်ကပြောပါတယ်ခင်ဗျာ။ARS အဖွဲ့ကရောက်ထည့်ရဲ့ဝန်ထိုက်ခဲ့တဲ့နောက်မြမတမတော်ကနေနေရှိနေရေးစင်ငှ်ချဆူပြီးစစ်စင်ရဲ့လောက်ရမှာရိုဟင်ဂါမွတ်စလင်တိုင်းနေရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့တဲ့ဖြစ်ရဲ့တနည်းပြရှိမှာAIF ကအကုလို့ချင်းရရှက်တုတ်ချင်လိုက်တာဖြစ်ပါတယ်ခင်ဗျာ။ ဒီဖြစ်ရဲ့ကိုကဘာကောင်းဆောင်တွေအေးမယုံနိုင်တာလို့တာဖြစ်တဲ့မှုကိုစန့်ကျင်တဲ့လောက်ရဲ့ကျုံလွန်တာတဲ့မြမလုံချိုရဲ့တဖောင်းဝင်တွေကိုတနည်းကြတဲ့အတီ
လက်ပတ်ချင်းနေတယ်လို့ချင်းနေတယ်လို့အေးအယဖွေကပြောပါတယ်ခေပြေတော်သူရိဟင်္ဂါတွေကိုပြင်ခေါ်ဖို့မမအစိုးရနဲ့ကုလသမဂ္ဂအရင်စီတွေနားလည်မို့စာကြောင်လာလက်မရတုခဲ့ကြတယ်ဆိုပင်ဒီဆချောပါအချက်တွေကိုအများကြီးသူတည်အောင်တုံမဖြားခဲ့ဖို့လို့လဲအေးအယဖွေကထုတ်ပြခဲ့ပါတယ်ဘလဝဲဖြစ်ဖြစ်အနာဂတ်အတွက်ရခိုင်ချင်းနေမြောက်ပိုင်းမှာသူဖြစ်ပြောင်းလဲအကြီးအကျယ်လှုပ်ဖို့လူအဲ့တယ်လို့ဆိုပါတယ်ခင်ဗျာချီချိုအပေးကြတော့အရဏံပြည်တင်မြအလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ